ဒီ character နဲ့ဆိုလို့ရှိရင်ကျွန်တော်ငငယ်ကလေးကဒီ video တွေရိုက်လာကလေးကနေဒီလိုပဲဒီ character ကြီးပဲရိုက်တာများတယ်ဆိုပြီးတော့မှတော့ပြောခဲ့ကြသေးတာလေအဲများတဲ့အပြင်ကိုညထုတ်အောင်ဒါပဲလားမသိဘူးလို့တော့မှပြောခါရတာမျိုးတွေရှိတာပေါ့နော်မုံမုံကြဲမကြားတဲ့ကြားဟောတချို့ကြားတော့အရင်ကတော့မကြားတဲ့ကြားမေးတာပေါ့နော်အခုကျတော့ reporting call မေးတာဟောဘယ်လိုခေါ်မေးရညီမလေးဆိုဘယ်လိုမေးမလဲဟာဒီဟာဘယ်လိုတည်ရလဲ။အော်ဆိုင်ကြတာတည်ရ။အဲသူများတွေဘယ်လိုပြောလဲ။အဲဆိုတော့အဲ့လိုပေါ့လေ။အဘဝင်ဖြစ်တာကတော့ကျွန်တော်ဒီရုပ်ရှင်ကဟိုမရိုက်တာလည်းကြာပြီ။ရိုက်တာကြာလာတဲ့အပေါ်မှာဒီကားလေးကဟိုသူရုပ်တရက်ကြည့်လိုက်တာအန်တီတီရထင်မှာလို့အင်ကြီးတူရယ်နော်။sorry ဟိုပါအောင်ပြစ်တာတော့ဒီလိုပါဟိုဒီအန်တီတီတာတို့ကလည်းအဲဒါလေးဆုံးကျင်တယ်ဒါလေးနဲ့လည်းဒီ character လေးကလိုက်တယ်ဆိုတာနဲ့ကျွန်တော်ပါဝင်ဖြစ်တာပေါ့နော်သူရှင်ကားကြီးရိုက်ထူထူလောက်တင်ပါတယ်သူချစ်ခင်အေးလေဟောမရိုက်တာကြာပြီပြောချင်လားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုဖြစ်နေရမှာဟုတ်ပါရဲ့ဟိုဗာလဲတကယ်တော့ကျွန်တော်ရိုက်တာတွေဟိုနဲပါတယ်ဟိုရုပ်ရှင်ဆိုလဲနဲတယ်ဇလန်တွေကလည်းနဲပါတယ်တကယ်တော့ဟိုထုတ်လင်းပြတာတဲ့ကားတွေကဟိုပြိတ္တသတိထားမိတာတွေဖြစ်လို့အဲ့လိုဇက်တိုက်လိုမျိုးဖြစ်တာပေါ့နော်အဲရုပ်ရှင်ဆိုလဲအဲ့လိုပဲအဲသူချစ်ခင်ပြီးတော့တောင်တင်စရာကရှိတော့ရှိသေးတယ်အမွေဆိုင်ဇနီးများဆိုတာတကားရှိတယ်အဲ့ဒါကတော့ကျွန်တော်တို့ဟို special guest နေနဲ့ပဲပါထားပေးတာပေါ့ဒီကားကကြတော့အဲဟိုအရှိရသူချစ်ခင်ရဲ့အချိန်လဲပါမှာပေါ့နော်ဆိုတော့အဲ့ဒီအချိန်နဲ့ကျွန်တော်လာပြီးတော့အာကလန်းနဲ့လို့ကျွန်တော်ထင်ပါတယ်။ဒါဒီကလည်းနည်းနည်းမေးချက်ပါ။အဲဟုတ်တယ်။နည်းပါဆက်ဆက်တယ်။ကျွန်တော်လည်းအဲ့ဒီ character ကိုလုပ်ဖို့အတွက်အဲအမှန်တည်းပြောရရင်ကျွန်တော်နောက်ကိုလုပ်ဖို့နည်းနည်းလေးသတိထားမယ်လို့အဲဆိုတော့နည်းနည်းလေးခြားပြီးမှပဲလုပ်မယ်ပေါ့နော်။အဲ့လိုမျိုးစိတ်ကတော့ဆုံးဖြတ်တာ။ဒါပေမဲ့လည်းဇက်ဖတ်ကြည့်တဲ့အခါမှာအဲအဲ့လိုဒီကျွန်တော်ကိုယ့်အကူ challenge လုပ်ရတယ်ကြိုက်တယ်လေအဲ့တော့ထပ်ပြီးတော့နောက်ထပ် challenge လုပ်ရမယ့်ဟာပေါ့အဲချားကို challenge လုပ်ရမှာမဟုတ်ကိုယ့်ကို challenge လုပ်ရမယ့် character ဖြစ်နေတဲ့အတွက်လဲပြီးတော့နောက်တစ်ခုကဒီကိုမြတ်မြတ်တို့ကိုကျော်ကျော်ဘူတို့နဲ့လည်းကျွန်တော်ကမဆုံနိုင်ကြပြီအဲ့တော့ဒီဖွဲ့တွေပဲရိုက်ကြမယ်ဆိုတော့ဇက်ကလေးလည်းကောင်းလာနေကျွန်တော်လက်ခံပြတာပါဟုတ်ရှိတာပေါ့အများကြီးရှိတာပေါ့ရှိတာပေါ့ဆိုတာအားလုံးသိတဲ့အတိုင်းပဲဒီ character နဲ့ဆိုလို့ရှိရင်ကျွန်တော်ငငယ်ကလေးကဒီ video တွေရိုက်လာကလေးကနေဒီလိုပဲဒီ character ကြီးပဲရိုက်တာများတယ်ဆိုပြီးတော့မှတော့ပြောခဲ့ကြသေးတာလေအဲများတဲ့အပြင်ကိုညထုတ်အောင်ဒါပဲလားမသိဘူးလို့တော့မှပြောခါရတာမျိုးတွေရှိတာပေါ့နော်ဆိုတော့ဒါလည်းအဲဆိုတော့အများကြီးကျွန်တော်အဲ့လိုမြင်သွားမှလည်းကျွန်တော်ကဟိုစိုးရင်ပါတယ်အမှန်တော့လေစိုးရင်တဲ့ပုံမှာကျွန်တော်တခြားကားတွေလည်းကျွန်တော်တို့ရိုက်ပါတယ်ဒါပေမဲ့ဒါဒီ character ပို့ပြီးတော့သတိထားမိသလိုမျိုးဖြစ်တယ်။နောက်ရိုက်တာများတဲ့ပုံမှာဘာစိုးရင်လဲဆိုတော့အာဒါနဲ့ဖြစ်လို့ဒီဟာကိုပဲအတုံးချပြီးရိုက်တယ်လို့လည်းထင်ပါလဲဆိုတော့ဒါကြောင့်ကျွန်တော်အများကြီးသတိထားပါတယ်။အဲဟိုခုကအာသူကျွန်တော်ရိုက်တာတော့နဲတယ်ဒါပေမဲ့အာခုနလိုမျိုးသတိထားမိတာကဒီ character နဲ့ပိုများသလိုမျိုးဖြစ်တာပေါ့နော်။ဆိုတော့စိန်ခေါ်မှုကတော့ကြီးပါတယ်။အဲတခြားစိန်ခေါ်မှုတော့မဟုတ်ဘူးကိုယ့်ကိုယ်စိန်ခေါ်အောင်ပါအရှိရဟန်လည်းမတူအောင်အဲပြိဿအမြင်လေးလည်းအဲတမျိုးလေးစမ်းအောင်ပေါ့လေအဲ့လိုတော့အာလောက်အောင်ပေါ့ကွာမိုးမိုးကြဲမကြားတဲ့ကြားဟောတချို့ကြတော့အရင်ကတော့မကြားတဲ့ကြားမေးတာပေါ့နောက်ခုကျတော့ reporting call မေးတာဟောဟမ်ရှင်အာဘလို့ခေါ်မေးရညီမလေးဆိုဘလို့မေးမလဲဟာဒီဟာဘလို့တည်ရလဲအော်ဆိုင်ကြတာတည်ရအာသူများတွေဘလို့ပြောလဲအဲဆိုတော့အဲ့လိုပေါ့လေအာတခြားမပြောပါနဲ့အခုဒီအန်တီတီရာကိုယ်တိုင်ကအန်တီဟိုတားရဲ့တဲ့အန်တီတီရာမှာဖြည့်ရှင်းလဲရတာညီတို့ခေါ်ကဒါလားဆိုပြီးတော့မှာပေါ့အေးသူ့မှာပြောရတာငါတားအကြောင်းငါသိပါတယ်ပေါ့ဒါဒါအရင်ဒီဆုံးလူတွေပေါ့အာဒါဒီတဲ့ပို့ပြီးတော့ယင်းဒီတဲ့သူတွေဒါဒါလူကြီးတွေပေါ့နော်လူငယ်ပိုင်းတွေမှာဆိုလို့ရှိရင်သူတို့ကိုယ်တိုင်ကနေပြီးတော့အခုကြီးကအဲ့လိုမဟုတ်ပါဘူးသူတို့သိပါတယ်ဆိုတဲ့ဟာမျိုးပေါ့နော်ဖြစ်ရှင်းကျွန်တော်ကတော့နည်းနည်းအဲနည်းနည်းမဟုတ်ပါဘူးဒီဟာပေါ်မှာကျွန်တော်အသားလဲကျနေပါပြီအဲဟိုအရှိလဲထူနေပါပြီပူပြောလာလားဟလားဟုတ်ဘူးအရင်တုန်းကလည်းပြောတယ်အရင်တုန်းကဆိုညီလေးကမမွေးသေးဘူးပဲဟုတ်တယ်ညီလေးမမေးဘူးဗီဒီယိုခေတ်ကြောဟုတ်အရှင်ကိုပြဆက်ကြတာတွေလည်းရှိသေးတယ်သိလား
မသိဘူးလားကိုကသိရဲ့အဲ့ပြဿတ်တွေကားခဲ့ဘူးတယ်အဲ့လိုပဲเนาะအဲ့လိုဒါဘောဒါကျွန်တော်ကဒီသွားအဲ့လိုဘောဒီလောကထဲဝင်လာတဲ့သူအကုန်လုံးသွားစမ်းတာအဲ့ဒါလေအဲ့လိုစမ်းတာစမ်းတယ်ဆိုတာသိလားပါလာလားမပါလာဘူးဆိုစမ်းဆိုတော့အရင်တော့ကြောဒါကျွန်တော်ဒီ character ကိုရိုက်ကြရတယ်ဒီကနေစရိုက်ကြရတယ်ဆိုဥမိုးစခဲ့တာဘောဥမိုးစခဲ့တာနေခုချိန်ဒီဘောเนาะကျွန်တော်တရားတာဖော်ထုတ်တာဘောသူက